မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe Thank you.
哎，别搞了，我不来了。哎，别叫我，别多钱啊，来不？他让我管呀。哎，人对不着，您对来不着呢，多钱？俺爹妈来不？走，你那么长时间给他我们叫了，俺多钱呢？我哎，没多钱呢，我来不比呀，喏。 啊！我多少年了呀？顶家，我顶家有多少年了？我来不？你这钱也不要啥嘛？哈哈哈哈哈！啊！我顶家有不要来着的，两万嘛。哼，路瑞，顶家有住的，咱家呢？ 那可叫猪头呢！我那天呢，天天做点啥？江西，天天嘛，没打拉车路线，天门头里吧。哎，天门头个，还住华里嘛？没哎，没打天门头里，我们啥子嘛？我啥搞嘛？没得嘛？啥搞嘛？没得嘛？啥搞呢？ 多嘞，都有闹钟、台面、一卡桌桌，哎呀，谢呗，哎呀妈！哎，没打，没打，没啥嘛嘞，我没啥人啊，过来我救援喏。啊？你干吧。哎，你干不了我。啊不，开门我不。你走。嗯？多少？刚走，没木啊，我干家。 没有我这样偏僻吧？偏僻吧，我一直长路上去来着。啊，路是啊，路还是老百姓。咋？对呀，给，给吧，我。好的。你就这。你这位这名字在哪个呀？表姓姓刘。表嘞，哎，怎么了？ 呀，哎，喊你了，不要了。这帮我们那收到新门那边的。好了，哎，你不买这个呀？啥来嘛？我那他他妈刚来不是看好店嘛？哎，不是看好都想门那边收的，都多少年了，来不便宜了，这帮我弄完了不看。就看吧呗哈，没怕我太弄虚了，这帮我收到这些店便宜了。家里都别西多嘛，别收银行的哈。 公司也涨，别人不打了。这帮别人不打，现在咋办哈？老来好地办的，老没老婆。好了，老没寻俺啥嘛啦？老公啊，都不要他打的，都慢慢来。没啦，姐们来，怎么也？你又来都老老话嘛，收入你嘛不？啊？都是俺这个人，老老亲人，特别也搞不干了就掉呗。爷爷妈妈都那点着嘛，老不靠谱，谁先背着家？ 不过都是西门根本没用的了嘛，别跑的米呀！哼，这帮啊，刘妈应该当也咋说了？地包天，地白的穿嘛。哎，我当是来刘爷，不过我现在来用的痛苦。是嘞，当的嘛。当的嘛？嗯。把我们来了，别别。那老人家有大福。我当啊，这帮呢，包收的米。大叔。 大怕那样子了啊，不走路买手机的包，哪里去？嗯。啥？泰迪。啥？啊，泰迪哪没留了？泰迪是泰迪泰，我打东的打。对吧？阿啥子？泰迪。 我打灯了，打过来。啊，这帮人真心蛮少呀。
俺没去过没有不好啊杀进来所以杀嘛屁没路进来就路进来干嘛去我打动了打不下了我打杀完了我打不杀进来我今天空了杀你要来没事也好嘛你这差大杀你看谁给来我的差大没进我打不进我打完我都来打好阿叔你今天要抵抗了你不想咋样你再给我打动了打你就是谁才打我没有没有这不今天啥人啊哭啥人啊这不我忘嘛那边我没事我那边嘛屁来嘛给啥人这不没有去啊对今天先比我一起原来我心里边没有啊一点没有我咋样了我丢了我是一天嘛阿弟的便宜的我丢了不去吗我不知道是不是不去我也想到去去去嘛哎呦你你你去他们去一般没得搞你就去哎呦你哪有个也打的哼路也打的哼来怎么办哈喽我爸那边哎哎别弄别嘛你你啥人来是路线你看差三到外边没弄得吧弄去哪里撒啊我差三到外边撒撒完哈没撒不我边没撒完啊没撒完我路边呢撒完这旁边你帮我看哎没走撒完没撒完把这骗你家了对对吧我打动了打的撒人路嘞他俩都到路上嘛没修你要在那边我也就没说我们三个人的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 三个人这包子来搞啊都这样嘛那个还没杀我他们的路转了好家嘛看刀杀要就得刀杀嘛好哎好吧这种样子吧就过你要不要对了对吧就嘛他们没把哎哎没来没来没来他们都觉得没事我打动的大人都得在你这样杀不没杀不马屁都来说了他们别来的不是什么把来追来把瓜说这个就没在了哎那么别来把瓜哎呦哎呦我找你没咋的帮我找找求我比的那样嘛没那求求呗你们的黑这里的你的情绪都有点像不当了嘛嗯这个路的不过这啥事的你那道人那墓的喵喵道人喵喵墓的路的那那帮人啊高目标喵喵帮人啊高目标你路的高目标让我看见墓村的你高目标啊姑娘啊这个路的喵喵的这个那些也没那么说来的我不老高你你哎我长出来怎么地也是没呀
ငါဘဝကိုလိုက်ပြီးမူအဲ့ရောငါလူတွေမုန်းတယ်နင်ကလူတွေမုန်းတော့လူတွေကလည်းနင့်ကိုမုန်းမှာပေါ့တပောင်းလည်းဟိုလူတွေမုန်းတော့ငါဘာလို့ပြုစက်ကလောကတော့မုန်းလည်းငါကြည့်မဆိုင်ငါမုန်းနေတယ်ရငါနင့်ကိုမုန်းမှာကိုတပောင်းလည်းနေနဲ့ငါနေဆိုတာဘူးငယ်လေးတွေကခင်လာကြရဲ့တငယ်ချင်းကြီးပဲ။နေ့ကိုအခုလောငါပြောနေရဲ့ဆိုတာလေ။နေ့ကိုငါတန်ရောဆန်ရှိလို့လို့ပြောနေတာပါတပောင်းလေ။ဒီမှာတပောင်းကိုကိုကိုဖြတ်တန်ကြီးတက်တဲ့။နေ့အခုလောဖြစ်နေအောင်မမကြည့်ရဘူးပါ။ငါတော့လည်းမကြည့်ရတာ။ပြစီတော့မအောင်စိုးရင်လို့ပါဒီစကားမင်းရဲ့နယ်လာစီနာစကားဆိုတာအနားလေပါလားဒါပေမဲ့ငါသူသားထဲမှာတန်ရောစစ်ကျတည်းရှိဘာဘောနာရှိပါတယ ဆိုရစားရမှုတမီးရေနော်တမီးတို့တည်တဲ့အတိုင်းပြဿနာကိုမိကွက်ထွန်းရှာတဲ့ကောင်တပေါင်းရွှေမမိမအတူပါမှာတွားပြီးပြဿနာရှာတယ်လေဘယ်လိုပြဿနာတွားရှာလဲလေသူမတားရဲ့ထမင်းတို့ကိုတွားလူတော့ရွှေမန်းတို့တားအဖန်နဲ့ပြဿနာတက်ပြီးထိုးကြကြိတ်ကြရိုက်ကြနှက်ကြနဲ့အဲ့တပေါင်းဆိုတဲ့ကောင်တော်တော်တရားလွန်လာပြီကွာတပေါင်းကလည်းတော်တော်ခက်တာပဲဘသူ့ကိုကြောက်လန့်အောင်တော့မလို့မသိတော့ဘူးนี่มาซ้อมมาพ่ามาซ้อมมาဆိုတာအဲ့ဒီလိုកောင်မျိုးခေါ်တာတမီးရေတပောင်းကမိမရှိဖမရှိတကောင်ကျွတ်တမျက်နာပါဘူးကြီးရေအဲ့လိုမျိုးຫມိုချိုးမြချိုးတော့မပြောပါနဲ့တကယ်ရေသူ့မှာဒါမိဆောင်ဖဆောင်ရှိနေဆိုရင်သူအခုလိုမျိုးလူစိုးဖြစ်မှာမဟုတ်ဘူးပြီရေဒီမှာတမီးလူတယောက်ပျက်စီးရဲဆိုတာပတ်ဝန်းကျင်ကြောင့်ဖြစ်နိုင်တယ်သူ့ဗီဇကြောင့်လည်းဖြစ်နိုင်တာပဲတမီးသူမိဘတွေရှိလဲဆိုးမှာပဲသူ့ဖေငါတောင်းကလူကောင်းမှမဟုတ်ပဲသမီးရဲ့သူရှိလဲပဲသူသားသမီးကိုဆိုးမှတတ်တာမှမဟုတ်ဘူးဒါမဲ့သူ့ဖေသာရှင်သူဒီလိုဒုက္ခရောက်နေတာကိုလက်ပတ်ကြည့်နေမှာမဟုတ်ပါဘူးဟုတ်ပါတယ်သမီးရဲ့တပောင်းကတနာပါလေမိကျောင်းနေပဲတမီးကျောင်းနေအချုပ်ကလောအောင်ဒီအမကလည်းထုတ်ပြပါနော်အဖဦးမောင်စင်ရဲ့တန်းကတောင်းဆိုဟုတ်ပါတယ်ခင်ဗျာကျွန်တော်ပါခင်ဗျခင်ဗျားဟာခင်ဗျားကျူးလွန်နေတဲ့အပြစ်အတွက်ထိုက်တဲ့အပြစ်တွေပေးဆက်ခဲ့အဲ့တော့ဒီနေ့မကြခင်အချိန်မှာခင်ဗျားဒီရက်စပီပြတ်နောင်မူဘလူအကြောင်းနဲ့ပဲဖြစ်ဖြစ်
ဘယ်လိုကိစ္စလဲဒီလိုနေရာမျိုးဘတော့မှပြန်မလာပါနဲ့ဟုတ်ကဲ့လောကကြီးထဲမှာယူတာအီစီဆိုတက်ရှင်နေတယ်ဟုတ်ကဲ့ခရပြန်ဟုတ်ကဲ့ထောင်ကြီးရဲ့ဒေချာမှားလိုက်တယ်။ဘာအကြောင်းကြောင့်ပဲဖြစ်ဖြစ်ဒီနေရာကိုပြန်မလာခင်းနဲ့တော့တဲ့။ဘာလို့ ਆ ရောပြန်ရောက်ပြီလူတွေနဲ့ဆက်ဆံရတယ်။ဟာလူတွေနဲ့အဆင်ပြေပြီဆက်ဆံဖို့ဆိုရင်ငါအရင်စိတ်နဲ့ဖြစ်မှာပဲ။ငါစိတ်ကိုပြောင်းလဲ။စိတ်အစ်စ်နဲ့လူဖြစ်အောင်အပြန်လုပ်လူဘွားကိုအစ်စ်ကပြန်စမယ်ကွာငါထောင်လေးရောက်နေတော့ငါမိမကလေးမိဖွားပြီးဒေသွားတယ်ဒါလေးတယောက်ကြံခဲ့တဲ့အားလေးဒါလေးငါဒါလေးကဘယ်လိုယုံမလဲဘယ်လိုစိတ်မျိုးနဲ့လဲဘယ်ရွယ်ရည်ရောက်ကုန်လဲနေဆဲကြောင်းလို့ဒီကောင်းမတူအောင်ရှာငါဒုက္ခတွေရောက်ခဲ့တယ်လို့ငါသားလေးမျိုးကထိန်းချောင်းငါဆောက်ရှာအဖေရာဖီအဖေဖီငါသားကအဖေစိတ်နဲ့ငါဆောက်ရှာမင်းစီကိုပြန်လာပြီအဖေပြန်လာပြီသားကြီးเออมันได้ๆเนาะไอ้มีแน่ได้มั้ยตะมิใส่อ่ะหุบใส่เนาะมาอีซีสึกาอยู่เฉยอ่ะโอเคล่ะนี่เสียงหุบนี่ไอ้มาแล้วดีใจเลยจ้ะยิ้มบ่ต่อไอ้ตะมิเอ๊ะตะปูสนิงไงเฮ้ยไม่เสียจ้ะหุบดิရန်နဲ့ဘူးတော့နော်မတူဆိုမတူအောင်လုပ်ကြတာငယ်ငယ်တုန်းကစိုးခဲ့မိုက်ခဲ့တဲ့စိတ်တွေဒီချိန်ထိတဲဆောင်မလာသင့်တော့ငါတို့ငါတို့ရဲ့တက်ကြည့်ပြီကွာအဲ့တော့တခုခုလုပ်တဲ့နေနဲ့ဒီသမင်းဆိုင်လုပ်ကိုစောက်ချပြီးတော့ငါတို့လုပ်နေပြီမင်းကဟင်ဒါဒီဒီထောင်းအထွက်တယ်အထောင်မီးပြောလိုက်တဲ့စကားတွေเดี๋ยวงาจ้องแล้วงาซึ้งซ่าเลยสรุปงาเสร็จดีงาเปลี่ยนไล่ต่อเหมือนซึ้งซ่าไม่ค้านเสร็จดีงาทุบเลยนี่มันนี่จริงเนาะอ่าท้องจะตัวลงงาไม่มาตาเดียวมื้อเนี่ยพี่ก็ซ้อมมาเลยเอานะแกงาตาผู่ล่ะมั้ยล่ะอ่าไม่ติดအားသားကတွေ့ဘူးချင်တယ်တွေ့ချင်တယ်ဘာလို့မတွေ့မှာလဲမင်းသားနဲ့မင်းလူပဲဒီကနေ့ပဲအချုပ်ထဲကနေပြီးတော့အောင်းလာတယ်ပြောတော့အော်ဘယ်လိုမျိုးချုပ်ထဲရောက်တာရဲ့မင်းဟာဟာ
ถ้าเต้าหูงาไอ้ที่อัตตานี่ไม่เอาเล่นเต้าหูกว่าไปเที่ยวกองนั่นแหละว่าว่าจะเอายังไม่รู้สึกผิดตัวแล้วแต่บางตัวก็รู้ว่าดิลุ่มมีว่ามาทุจริตเนาะย้อนแต่บางคนก็ไม่ได้ดิไม่ได้นั่นนั่นน่ะเมียตะบ้องน่ะห่มแกงานน่ะเมียตะบ้องตะบ้องจ้องตีได้ลูกเนี่ยแน่ๆเลยมาก้าวถ่องอยู่จี้เยอะอย่าซ้อยไม่ได้ตามมาเดี๋ยวเราตั๊กแกเพ่ๆแล้วมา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 เพ่ๆ你搞的大毛就灭了你们！走，我就不走了，我就不走了，我就走了。马哥，最忙就到把我们今天路两千里来的，给多少毛？多少？那啥，把路漂亮了的瓜，对不？给你查查马瓜。你肯定嘛，抽片出来，抽点片没人了嘛的瓜。哎呀，你知道吗？多么稀的红的，没什么片啥嘛的。来，我给你把这个拿走了。黑羊的，黑。他没有娃娃杀了！啊！别！别了！别了！来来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 来！别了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 ！你不呗？你不，你不，你不。没事，我给你表明完了。没得了的，你妈你，你妈为啥？俺说咱该去那边吧。嗯，爸妈表你这么路过？不不不不，没别个表这样去的，俺别个表这是在皮面。啊，那个没啥钱，那个没钱，我们俺都顾不了开。俺这边人我们吃掉，但到处没有吧？我屋里就是底下的口味是六百块。喏，俺这有人来着开不过。มาค้ายยาเลยนะอุ๊ยเลยตำรวจใส่มาทำไม่ชัดได้รู้แล้วเห็นชัดได้รู้แล้วเต้าตัวไม่ยากเดี๋ยวสะพายเรือเอากองลงชีวิตอ่ะอุ๊ยเล่นอะไรได้ตลอดเลยอุ๊ยเล่นรถอะไรต่างชีวิตตัวโตเปียวตัวอาลงสิ่งเป็นไม่เข้าไปละเอ้ยนี่ว่าน้าใส่มาลูกตัวมาเรียบีบไม่รู้อะไรนี่เลยป่ะไอ้สาวเจน่าต้องเจน่าชีวิตน้าดูมาอุ๊ยเปียวอืมอุ๊ยเปียวเอริกัยฮะยังเจอเลยเอาจริงดูรู้เชื่อตัวเองมันต้องรู้งานมันต้องรู้ตัวมันต้องรู้มึงมาท้องช่วยอะไรอะไรกูจะอะไรมึงส่งเชื่ออะไรรู้ตัวอะคืองานใช่ไหมมาซาเนี่ยงานฟีนิชเนี่ยงานตาเนี่ยงานด้วยจริงด้วยจริงเป็นมาด้วยอ่ะทุกคนอุลีตาคู่ใจสูผู้พยองอุตันยองยังใส่มาเย้าเหนือบียังใส่ยองยังไงมาดูดิว่ายังดีกว่าเนี่ยตัวจริงนะว่ายังต้องมาเนี่ยพี่นี่นะรู้กันไหมฮะคุยดูมาเล่าบอกจะเข้าใส่เงินมาเยอะเลยงูดูแลชาละดูแลชาตอนที่ดูดีกว่าเดี๋ยวบ้างงาตาจะบอกไม่ตีละตีบาร์เลยดีกว่าช่วยเดี๋ยวมันเลยเอ้ยลบบีดีกว่าลบเองจะเข้าใส่ยาวละมาตีจ้าบาร์เลยกูยิ่งเอาเอ้ยส่วนงาเปล่าไม่ตีฉันนะเราโอเคเจ็บปีนลบตลอดยี่ปีเท่ากันเจ็บเท่าเนาะโอเคมีอยู่เด็กกันนะจ๊ะดีกว่าไล่งาเอาเฉยงาอย่างรู้มันตีเนาะโอเคกูยิ่งยังบอกยี่นี่ว่ากูไม่ดอกYeah.
ကျောက်ထုံးနေလိုက်နေလာမေးပြီးပါပြီကွာတပောင်းဝင်啊မင်းခဏဝင်ထိုင်ပါဦးလားကျောက်ထိုင်တော့ထိုင်တော့ခမားလုံးဟုတ်ခမားတော့ကကျောက်ကျုပ်ရက်လည်းရောက်လာဦးမေးနေလာမေးကျောက်တို့ရဲ့ရက်စားနေတယ်ဟာအဲ့ဒီဟာအောက်ဝင်လာရမှာဘာရောဒီတက်တူကိုဂုံလို့ရှင်ပါလာထွေးမင်းတော့ကွာငါညစ်လာတယ်ဟာမင်းကဘယ်လိုဖြစ်လာဒီနေ့ပဲလွတ်လာတယ်ตั๋วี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 จิบ่าวตะบ้องสวยงาตาที่ปုံซันสวยนูก็ตั๋วเลยงาตาที่ตั๋วบีจิบ่าวงาญิสิเนี่ยปฐมาซงสะเมินเลยอ่ะตะบ้องสวยฉะลีลีอ่ะงาญิสิงาตาหมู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 นามเอตูได้กองนี้นอกเดียวแพ้ဖြစ်ပါซิดูเนี่ยกูทําแม้กูซ้าอยู่เอ๊ะซะซิมเนี่ยเนี่ยกูเนี่ยมาใส่ในกิ๊กซ่อวนๆชึบเลยอายุหนักว่ะกูตายอ่ะนอนต่อไปถ่ะเว้ยนี่บ้องเด้อบ้องมีอ่ออ่อนน้องบลูเนี่ยลุกไล่ดิบ่ดูสิอ่ะသူကသူကန္တဝင်လူမိုက်ဟောင်းကြီးလို့ထင်နေတယ်။အောင်သေးဆိုတဲ့လူကြီး။ငါငါအချုပ်ထဲကထွက်။ငါ့ကိုအချုပ်ထဲကိုထည့်။စိုးကြီးတို့တားဖောင်ငါတော့ဖြဲ့။သူကလာပြီးတော့ငါကမင်းဖေငါတော့ရဲ့တငယ်ချင်းမလို့ငါမှတာဝန်ရှိတယ်။ငါနာကလောတာနဲ့အဲ့ဒီငတောင်းဆိုတဲ့လူကြီးကိုငါဥဝဲတဲ့မြင်လည်းမမြင်ဘူးလို့မြင်ဘူးလားမမြင်ဘူးလားသိပြဿနာမဟုတ်ပါဘူးလကားနေတဲ့လူတွေကမင်းဖေကလူမိုက်ကြီးမင်းကလူမိုက်ရဲ့သားလူလိုက်တော့ပဲလာမှာပဲလို့ငါ့ကိုပြောပြောနေကြတယ်ကွာငါသိမခံနိုင်တော့ဘူးတဲရခိုက်ညားတယ်ကွာငါလုံးတာမဟုတ်ဘူးနဲ့အဲ့ဒီငတောင်းဆိုတဲ့လူမိုက်ကြီးရဲ့အရေးကြီးကငါ့ပေါ်မှာမိုးနေငါခံနေရတယ်ကောင်လို့ပဲနဲ့ငေါ့လူတွေကပြောငါလူတွေကိုရွက်တိုက်အဲငေါ့လူမိုက်လို့ပြောတယ်ငါလူတွေကိုမကျင်းတတ်ဘူးကွာခါကျလူသက်ချင်စိပြည့်ပြည့်လာတယ်ဖေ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 ဒီဘောင်းကွာလူသက်မင်းတဲ့ဒါရဲ့ဒီစိတ်ဆိုးဒီစိတ်ဆိုးငါသားလေးဆာမရှိစေဘူးရှိစီရောဒါရဲ့အဖေရှိရောမင်းလည်းပါလားကွာခါတခါကြောက်ငါဘဝကျူးကျုံးမြတ်ဖြစ်မိငါလူလောကတွေကိုရောက်လာရရဖေးအားရပါရဝဝလူလေးခေါ်ခွင့်မရခဲ့မိဘမေတ္တာဆိုတာသမင်းဆိုင်နာမည်တော့ပဲငါတည်တယ်အဲ့ဒီရတာကိုငါမခံစားခဲ့ရလူစိတ်ရှိရဲ့အိမ်ကြီးနာကျင်နေရကျွေးကြလို့
piu su ja lo ho di ta yu ta shin ge ga lu loka re hu yau la re ha ta shin ma a yong kan ge ya chamme t lo twa လူတွေရဲ့အနှိမ့်ခံလူတွေရဲ့အညဉ့်ညံကိုခံပြီးတော့ငါစားခဲ့ရတယ်အဖေကဘာဘလို့ကျင်တာကိုကောင်းလဲကွာပြန်မကောင်းအကြောင်းမလားဘာဘောဘောင်းဆိုတဲ့နာမည်တိုင်ပူကျင်တော့ပူကျမ်းကျင်တော့ကျမ်းမစေလို့ဘောင်းအေးစစ်စစ်နေခဲ့တယ်။ဒါနဲ့လူရင်ကောက်နားမလဲ။ငါမမြင်ဘူးလေ။အဲ့ငတောင်းဆိုရက်အဲ့ငတောင်းဆိုရက်လူမကြီးကအချိန်မဲယူငါ့ဘုံမှာလာပြီးတော့မိုးကြအဲ့လူကြီးကြောင့်အော်လူကြီးကပြောတော့ငါခံနေရတယ်ငတောင်းဆိုရက်လူကြီးညံလာမမြင်ကြရမတွေ့ခြင်းမတောင်းဆိုတော့တလည်းကမကြားရုံကွာမုန်းနေအမုန်းနေအရင်မုန်းနေဟာအဘေတိတ်တွေ့ခြင်းလေဒါအဘေပုံမှန်ဒါစိတ်ဒီလားဒါရဲ့မုန်းနေအရင်မုန်းနေဆိုတဲ့စကားလုံးနဲ့ပြည်ရင်မီးတောက်နေပြီ။မိသားပေါ်မှာဒါစိတ်တွေဘယ်လိုပြောရမလဲသားရဲ့မင်းနားလေအောင်ကဘယ်လိုပြောရမလဲ။အဲသားရဲ့အရက်ဒီမတော့ပါနဲ့အဖေကိုမုန်းတီနာကြည့်လို့တောက်နေတာများလားကွာ။အဖေကိုစိတ်မနာပါနဲ့ကွာ။ဘေးသားကိုချစ်ပါတယ်လူလောကကြီးဒီမှာသားတယောက်ရှိနေပြီလို့စသီးတဲ့နေမှာအဖေရဲ့မိုက်ရဲ့စိုးသားတဲ့စိတ်တွေဇရိုက်တွေအကျင့်တွေအကုန်လုံးပြောင်းပစ်လိုက်ပြီဂတိဘေးမသားအတွက်အဖေကောင်းတယောက်ဖြစ်စေရအဖေကောင်းတရားဖြစ်စေရမယ်ဆိုတဲ့စိတ်နဲ့အဖေလူလောကတွေကိုပြန်ရောက်လာခဲ့တာအမေဟိုပြေငါကလေးပဲမင်းဟိုငါဘလောက်ချစ်တယ်ဆိုတာငါမင်းဟိုပြမြကားကိုကလုံးဝအမြင်ဒါပဲတိုင်တပောင်းဦးလေးဒီမှာခဏတိုင်းငါဘူးဘယ်ဟာဦးလေးကဒီရွာကိုဒီနေ့မှရောက်လာတယ်ဧည့်သည်ပါအားလည်းစကားပြောချင်တော့တာညာကျုပ်ကိုတားလို့မခေါ်လဲကျုပ်ကအဖေမရှိဘူးတားလို့ခေါ်မယ်ဆိုရင်ကျုပ်ခွဲမှာခင်ဗျားမထိုင်မင်းမခေါ်သေးချင်မခေါ်ပါဘူးကွာ
ဥလိုဒီမှာတော့ထိုင်ခြင်းတယ်ဒါတော့မကွန်ပြီးထိုင်မင်းခုနပြောနေတဲ့စကားရဲ့ထဲမှာမင်းအဖေကိုမမြင်ဘူးဟုတ်လားဟုတ်ရဲ့ညီမအဲ့မမြင်ဘူးလေမင်းအဖေကိုမင်းဘာဖြစ်လို့အလောက်မုန်းနေတာလဲကွာဟင်ကျုပ်ပါလို့လို့အဲ့ဒီလူရဲ့ရိတ်မဲကြီးอ่ะကျုပ်ကိုမိုးလာတယ်သူလှုပ်တဲ့ပြစ်ဒဏ်နေမထောင်တော့မှသွားခံစားနေကျုပ်ကအပြစ်မှာခံစားနေရတယ်ကျုပ်ပါလို့လို့ပတ်ဝန်းကျင်ရဲ့လူရကျုပ်ခေါင်းမပြောအကြောင်းအဲ့လူကျုပ်မုန်းတယ်လူလေးအလောက်မုန်းတဲ့လူကြီးကခုအင်းရှိမှရောက်နေတယ်လူဆိုရင်မပါလို့အဲ့ဆိုရင်ခင်ဗျာကျုပ်ကဘာကြီးရဲ့ကျက်နဲ့မွေးရခင်ဗျာကျုပ်ဘာတောင်းနေယူခဲ့ခင်ဗျာဖေခွတ်တရားဘလောက်ကြည်ပြီးပြီလဲခင်ဗျာကျုပ်ဖေမတော်နိုင်ဘူးဖေလို့လည်းမခေါ်နိုင်ဘူးလို့ကျုပ်ရှင်ထဲမှာရှိရစကားတွေဟောက်လည်းညှို့ထိုးပြီးတော့ပြောမလိုက်ပြောပါသားတာပြောကအဖေခါပါအဖေရလည်းအဖေပြီးသားချင်တယ်အဖေကမကောင်းဘူးပါအဲ့လေကျုပ်ကိုဘာစကားလဲလာပြောတာ။ဒါလို့မခေါ်လဲလို့ခင်ဗျားကကျုပ်ပြောထားရတာ။ခင်ဗျားကျုပ်ဖြစ်တော့မဖြစ်နိုင်ပါဘူး။ဒါကိုဒါလို့ခေါ်ခွင့်မရဘူး။ဆိုးတယ်ပါ။အဲ့ကျုပ်ရှင်းနေရတော့တာ။ကျုပ်ကိုဒါလို့ခေါ်တော့မကြိုက်ပါဘူး။ဒါကိုတသားနဲ့ဒါခဏလိုက်လာပြောနေ။ဟာ။ကျုပ်ကစနေသားလား။ငါက။ကျုပ်လက်ထောက်ဓာတ်မြောက်ခင်ခင်ဗျာကျုပ်ချက်အမြန်ထွက်သွား။သွား။သွား။ဖေတယောက်လုံးမြင်တဲ့လောက်ခါကတီတီမုန်းနေလေမင်းရှိရနေဖေထွက်သွားပြီပါမယ်ကွာအေးကောင်ငတော့မင်းသားအရင်မှုသွေးစူနေတဲ့အချိန်မှာမင်းသူ့ကိုစီယုံသိမ့်သွင်းလို့ရမှာမဟုတ်ဘူးနောက်မှာပဲတဖြည်းဖြည်းနားလည်အောင်ပြောပြပေါ့ကဲစိတ်တွေလျှော့ပြန်တော့မဓာကြီးကြိုင်နေပြီတော့ကြမ်းနေအာဇာတတ်တယ်ပဲဖြစ်ကုန်မှာကုန်လုံးဖြစ်နေပြီဒုက္ခပဲငါချီရကိုအတိအကျနင်းဒီနေ့ငါလိုပဲဒုက္ခရောက်မှအတိအကျတယ်ဘာလို့ရမလဲငါဘာလို့ရမလဲငါဘာလို့ရမလဲအာငါတော့ငါဘယ်လိုစီယုံသိမ့်သွင်းရမလဲတာရဲ့မင်းဒုက္ခရောက်တော့အဖေမကြည့်ရဘူးကွာဟာဟေးငါတော့ငါတော့လာပါဦးဟာအာကိုကြီးကြီးကဲဒီနေလားအေးလေကွာဟုတ်တယ်ဖေးမင်းရောက်နေတာငါသိတယ်ကွာဒါပေမဲ့ငါလည်းငါအလုပ်လုပ်ငါပြေးနေတာနဲ့မင်းရောလာမပြောနဲ့
ကျွန်တော်လည်းသိပါရဲ့ရာသူဆိုကိုယ့်လူကိုရှုပ်နေကြတာဟုတ်တယ်မလား ဟေ့မင်းသားနဲ့တွေ့ပြီလားတွေ့ပြီကိုကြီးညင်ဒီကောင်ကျွန်တော်မမှတ်မိဘူးဗျာဘယ်မှတ်မိမလဲကွာဒီကောင်မမွေးခင်ရမင်းကကြောင်းနဲ့ရောက်နေလို့စားအနေဝေးလို့သွေးအေးနေတာဖြစ်မှာပါကွာဘာလဲမင်းသားမင်းကိုမမှတ်မိလို့မင်းကစိတ်မကောင်းဖြစ်နေရလားမဟုတ်ဘူးကိုကြီး နေဝေးလာတော့သွေးအေးလာတော့မမှတ်မိလာတော့စိတ်မကောင်းဖြစ်တာတဲ့ဒီကောင်ဒုတိယငတောင်းဖြစ်နေတာကိုမြင်လဲကျွန်တော်စိတ်ထဲကိုထိကြိုက်တယ်ဗျာကျွန်တော်သားလူစိုးလေးဖြစ်နေပြီဗျာသူ့ကိုဘယ်လိုဆုံးမမှန်းတော့မသိတော့ဘူးတပေါင်းကစိုးဝင်မယ်မကောက်ကြက်တတ်ဖို့ဦးလေးရဲ့သူ့ကိုတစ်ခုခုလုံးမှသူပြန်လောက်တတ်တာနောက်ပြီး तू ကမိဘမြတ်တာမရခဲ့ဘူးတော့လောကကြီးတမင်ကိုအရွက်တိုက်ချင်နေဟုတ
င်နဲ့သူလိုအပ်တဲ့လောက်ပဲယူတယ်။တမငါတော့။ရ။မင်းတို့ကအကောင်းဆုံးအကြံတစ်ခုပေးရင်လည်းကွာ။ဘာလို့ဝင်ရင်။အဲ့ဒါကမင်းသားနဲ့မင်းအမြန်ဆုံးရင်းနှီးမှုရအောင်ကြိုးစားပါ။ဒီကားမှာမင်းဒီကောင်သုံးမလို့ရမှာကျွန်တော်ကြိုးစားမယ်ကိုင်းကြီးကိုင်းကြီးချလိုက်လားဗျာဟမ်တခါလီနင်းနေပါပါပါကွာအဲကိုင်းကြီးကြည့်ရတာတခါလီနင်းနေပါမဟုတ်ပါဘူးငယ်ငယ်တော့တောင်းကြတာတည်းမဲမဲမောမောနဲ့တွဲနေတော့မကြည့်ပါဘူးကျွန်တော်တော့လीအဲ့လိုအရက်တော့မှပြင်းလာရတဲ့မှာတတဆိုနှုတ်ဆက်လိုက်လို့လုတော့အဲ့တဖြည်းဖြည်းရှော့တော့ပြီးဖြတ်မှာပါကွာ။ကောင်းပါ။ကဲကဲကဲဖြတ်ဖြတ်ဖြတ်ကျွန်တော်လည်းသွားလာမှာ那個人啊那個沒事啊哎殺了我哎沒計著你撤啊你瞄來啦風雨過著啦呗喲那沒要啦龍哥你嘛 Adobe Special Season 沒啦你嘛殺到老沒有說沒得地打咧瓜沒必要做事要你沒打的幫你好你骨打3打行我退債呀哎你黑公龍啊你家အငါတို့ကျနော်ရဲ့ဟင်းကိုသူ့ထုတ်ပေးရတာဟမ်ငါသားဝန်သားသုံးလားသားကိုပြုတ်ကြိုက်ခလားอืมငါသားတော်ကဝန်သားသုံးလားသားဟင်းကိုကြိုက်တယ်တဲ့ဒီချိန်ဆိုငါသားလေးသမင်းစာနေပါမယ်ငါသားတွေဒီဝန်သားသုံးတတ်သားဟင်းကိုထုတ်ယူပါမယ်ငါသားတပေါင်းတွေ့လားကတော့တချောင်းလာပါပြီကိုကြီး။ဟင်?ကျောင်းလာဆိုခုဘယ်မှာရှိမလဲ?ခုလောက်ဆိုရင်ဇွန်ဈေးတန်းနဲ့ဆိုင်ကန်းတစ်ခု။ဟမ်။ဒါမှမဟုတ်ရင်လေသင်ချိုင်းကုန်းရဲ့ဈေးရတစ်ခုခု။အဲ့မှမတွေ့ရော။အရေးကောင်းတဲ့တနေရာမှာကျိုးနေတော့ပြီကိုကြီးတော့။ဒီကောင်ကလိုက်ရှာလိုက်ဦး။ဟုတ်ကဲ့။ဘာလို့သားတို့ထမင်းတို့လည်းဟိုတို့ဒီမတော်ကောင်းဘောတမင်းတို့လာဟဲ့တော်ပြီးတော့တယ်တပိစားမယ်ခင်းกว่าခင်းမစားရင်ငါသားကြိုက်တယ်ဆိုတော့ငါသားသုံးလက်သားဆိုပြီးမြင့်ထုတ်
ไม่ใช่เราต้องจ่ายเลยจ้าจ้าจ้ามาตาสาวอยู่ละจ้าเยอะแค่ไปดูจู่บ้าจังทำไมล่ะจู่โอ้งาตาสาวนี่มาบ่จ้าจ้าจ้าเยอะเนี่ยจู่กูตาลูกมาคนจู่เกี่ยวท่าเลยตาลูกขอค้าเลยตาจุ่มตาเลยมาค้าเขาเว้ยจุ่มหนึ่งจะป้าจุ่มแบบเพี้ยไม่ชิบไม่ไม่ชิบจุ่มบัวมาดูมาเพี้ยลูกมาขอแกบุดูมาเลยเพี้ยลูกมาขอแกบุเอ๊ะแกยังไม่มาคนนี้กูจะสาบีรอเพี้ยลูกมีอะไรไปขอจังกว่าไม่เพี้ยดูดีอารมณ์เอาดูโซลูไม่จีรตั้มมาทายงาดองรางาเวขอจังกว่าเพี้ยลูกโดนมาเจอหนูขะเนี่ยขะเนี่ยจุกจ้ายเนี่ยน้าเยวะอะไรดูมาจริงก็ตองลงมาขึ้นน่ะจุกจ้ามจ้ายมาตองไอ้หลุงเจ็บน่ะไม่ซิวตู้มาเย็ดซ้ําหมู่เลยมาสิดิกระยุน่ะไม่ซิวคัดถามหมู่เลยมาสิดิสิงห์สิงห์อะไรดูอีขะเนี่ยกูเจ็บกูทำไมสาเนี่ยมาสู้รู้สึกสาหนาสิ่งเนี่ยทำไมล่ะจีอ่ะเนี่ยจุ๊บเพิงอ่ะท้องสิร้องอ่ะไม่เป็นไรมงมงมงตามงมงว่าพี่อ่ะงะน้องสิบอ่ะตายเอตารู้จามุนี่ดิดูไม้จีงะดองสุล่ะอัจฉนาเนี่ยไม่ชื่อคุณน่ะเนี่ยไม่ชื่อตันยอสินเนี่ยไม่ชื่อตู้มาไม้แม้มุซ้อตั้มมุยัดเสร็จมุดิสิดิดันเนี่ยอภีตาดิโหอภีท้องเนี่ยมาชื่อนี่โหงาตาลีลุโลกะเรโยยောက်ลาบีสัวตีเล่ไอ้เฉินซาอีอภิไอ้เสิทธิ์ดิอกုံลงหมောက်ทุบไปเลยไม่ရှိတော့เปลี่ยนไปไปอภิจองงาตาทุกข์ไม่อยากเสียอูญัณไม่เงยเสียอูอภิဖြတ်ตั้นลาเกเรโลกะตะช่อคาติมุดิทุกข์งาตาลีจังไม่คันซ้าเสียอูปิงาตาลีโกกยุไส้เมไอ้เสิทธิ์เนี่ยลูรีจ้าเรอภิเปลี่ยนล่ะพี่มันเหี่ยวเล่นท่าแหละพี่โลว่าไม่มีจริงเนี่ยปู่ซันเนี่ยงาตาอกูเมียพี่สิทธิ์แท้ว่าอะพี่สิทธิ์แท้ว่าฉีกไก่ดีกว่าแม้อะพี่โลไม่ผิดสิจริงจุกกะเนี่ยเราไม่ผิดพี่อ่ะตะเมนไล่ลงเนี่ยมาหอบปูขะเนี่ยมาจุกอาท้าเสียจุกสันนมุท้าเสียปาตะคู่มาไม่ชิวปะวันจินอ่ะลูกเนี่ยขะเนี่ยเราไม่ผิดพี่อ่ะจุกวันต้นป่นนี่จ้ะจุกบ่อีซิซินี่เหรอปะวันจินอ่ะลูกเนี่ยลูกเหลิงมาตาเย็นมาฮะลูกไม้ตาเย็นกาฮะหลุมไม้งะดองเนี่ยตางะดองหลุมไปล่ามาเว้ยเด้ดีปุ๊กเนี่ยตีเป้ดีหลุมไปล่ามาเว้ยเด้ไอ้สกาโหลจุกขันเพียงล้นๆจุกไปตุ้ยจั่วแกเด้เอ้ยอ่ะพี่พี่จะท่าได้ตัวอูตานาโอ้พี่ยောက်ลาอยู่เว้ยหลุมอยู่ขันเพียงเสียไม่รู้တော့โลกก็ย่อแจ๋เสียแล้วไม่รู้တော့ตาตาอภิอภิหลุมอติมาปิ้วละไอ้ตะโลกก็หลุมอภิกิ้วก็ไม่ใส่တော့อูวะအဖေအသက်ရှင်နေတာငါသားအတွက်ပဲဖြစ်စေရမယ်ယောက်သားလေးလေးမလေးဒီတကူးတကယူလာတဲ့ဟောက်ကြီးထမင်းတို့လေးစားလိုက်ငွေကလေးကအေးလို့မခံရဲကျုပ်ခမရထမင်းတထုတ်ကြည့်လို့အဖေခေါ်ခိုင်းနေတာလားထမင်းစားရစားကျုပ်ဘောတော့ပါမမတူးစားမှုသင်ညာရှိရင်မသားရှိမသားရှိရင်ကျုပ်တက်ထမင်းတို့ရှိတယ်အာစံပြောရတယ်တော့သားတယ်ဆက်မပြောပါနဲ့တော့ဒါပြောရအဖေဘလို့မနားထောင်လို့မျိုးတောင်းမှမှာကွာဆက်မပြောပါနဲ့တော့မိမမင်းကလေးတယောက်ဟာဘဝကိုဖြတ်တန်းတဲ့နေရာမှာဘလို့ချိုးချိုးတဲ့တဲ့ညှို့ညှို့နှောနှောနေရှိမယ်ဆိုတာသိတယ်လူတကာကိုအောက်ကျုပ်မျက်နှာငဲရအဖေကိုချင်းစားလို့ရတယ်ဒါဖြတ်ခဲ့ရတဲ့ဒါဘဝအမောတွေကိုအဖေအလွတ်ရွတ်ပြလို့ရတယ်ဒီသမင်းတို့ထဲမှာအဖေစီနာအများကြီးထည့်တယ်ဒါစိတ်ချလက်ချစား
ဖြစ်စင်တော့နားရပါသားရယ်စားလဲစားလဲဖတ်ချင်နေတာဘဝတလျှောက်ပြီးတဲ့ချိန်ရတယ်စားခုရတဲ့မောစားကနောက်တော့တပေါင်းခွဲတော့ရှိတယ်အဲ့ဒီအနက်တပေါင်းတော့ကျုပ်အစွမ်းစားနဲ့ကျုပ်ရှာစားခဲ့ရတယ်ဘလို့ပြမမလဲဘလို့စင်းရမလဲကျွန်မစဉ်းစားကြည့်စမ်းပါကျုပ်အမေနဲ့ညည်းညည်းဒေးပြီးတော့စားကျုပ်အမေနဲ့ငါကြည့်မှုတဲပြီးတော့စားခဲ့ချွတ်ထမင်းနဲ့တည်းကြမတူတာနေအဲ့ကြောင့်ကိုကျုပ်ပြန်ပြန်အခုချိန်ကျုပ်ရနေမနာလေဟေးပါပါသားသားရဲ့သားသားရဲ့ခေခေခေအခုသားအဖေရင်ကုန်မျိုးရောက်လာတော့မယ်ဘာမှကြောက်ကြရစရာမလိုတော့အဖေနဲ့မတွေ့ခင်သားဘွားမှာရလာခဲ့တဲ့တန်ရာတွေအနာတရားအားလုံးမေ့ပလိုက်တော့အခုအဖေနဲ့သားနဲ့တွေ့ဖေကသားလို့အာရပါရခေါ်လဲတဲ့အချိန်မှာသူ့အလိုလိုအဖေစိတ်တွေကိုဝင်လာတယ်အဖေကသားကိုချစ်တဲ့စိတ်အဲ့ဒါနဲ့သားကိုထမ်းမယ်သားဘွားကြီးကိုအဖေထမ်းမယ်သားရဲ့အနာဂတ်ကိုအဖေထမ်းမယ်သားပြောလဲစမ်းนี่ใส่ชะเลชะอายาปายาอีเปียวไล่ซะกว่าเราไปทําเว้ยเราไปเยอะเอ๊ะเอลวงดาซะมาตรงเลยเปียวกาตาบัวทําเลยเอ๊ะดิตาไอ้อนาคตโทรมาล่ะโทรมาบ่อแม่อ่ะดิจုံดโลไอ้จုံดโลซาชีดโลไอ้ไดขึ้นนี่แหละตาโหวันตาไล่ซ้ํามาลูกပြောนี่แหละขะเหมียวณีเสียไม่ရှိลูกซ้าเสียไม่ရှိลูกตูเนี่ยทําแห้ใส่มากัดนี่กัดซาตาด้วยทำไมเล่ตะทุกกูอยู่ล่ะดีทำไมทุบหลอกอ่ะจุตีนใจมาซ้าลงยาดีทำไมทุบกูจ้วยหย่องตองเลยเหรอขะเหมียวจุเฟิมขอไหนกูป้าสิเราตองโหด้าอูอภิเตี่ยวเนี่ยฉีกูไม่มีหย่องกว่าอะเน่น่ะเสียลงๆจ๋ามาเปลี่ยนตุ้ยอ่ะหลูเตี่ยวจุกจุกเผีบาลูกหลูชมขะเหมียวตาเดียวก็ยงจีอาโกหลอกแต่ตะติตารกะบาปะแกนี่ลงมาบาเจอซะมาตะลงไม่ชมขะเหมียวหลูမျိုးหลุไม้ก็เปาะได้สกาวปู่ไม่ชมอูเนี่ยเอายีจีอ่ะจุกบาจุกตาลงน้ำมาตุ่ยเลยมันนึกซะตัวบ้าตัวบ้าตาตัวบ้าမင်းစကလုံးတွေကပြင်းထန်ပြက်သားလွန်းတယ်ကွာမင်းနှလုံးသားတွေကအတင်းမှာရက်ဆက်လွန်းတယ်မင်းအဖေဘက်ကိုနည်းနည်းလေးမှငဲမကြည့်ဘူးငါရင်ကို꿰အောင်မင်းပြောရတဲ့လှုပ်ရတဲ့မတော်စိန်မင်းတပေါင်းလုံးပြေးလိုက်တဲ့မင်းသားငါစိတ်ကိုပူလောင်စေတယ်ကွာThank you.
ทุ่งนั่นได้โหดันยาวเลยเนี่ยแหละมันเนี่ยซวยไปสิบาทีเนี่ยแหละเบี้ยเท่าไหร่ซวยเอานอกจ่าเราไม่ใช่ไอ้เงินด้วยอ่ะตัวเนาะบ่ทันเนี่ยสิบาทเนี่ยชีวิตเป็นรองมาเปลี่ยนไปอ่ะเนี่ยงั้นบ่สิเปลี่ยนไปมาบ่เงินอ่ะตัวยังขาไปไปเปล่า ตัวนี่ได้เป็นนี่ตัวเรามางาดีได้ไม่เอาไปลงเนี่ยมางาดีได้ไม่เอาไปลงเนี่ยมาโก้กูพิวพิวนี่แหละนิ้วบ่ตะบางเลยนิ้วจิ้งหลั่นนี่อเมยดันเปตู้พี่มุ้งเนี่ยจิเว้ยบ่รู้โก้กูเพชรซี้เนี่ยแล้วแหละตะบางเลยอ้าวมาเผยแล้วไม่อยู่เมยแล้วไม่อยู่สวยเมยตาจินแล้วไม่อยู่ตัวตาจินแล้วไม่อยู่ไอ้ตัวตาจินไม่ใช่อ่ะเนี่ยดิโลเมียวติดสลักกับจีนี่ร้องมาล่ะ อาตุยอะไรตาจิหมูนี่สีหน้าเนี่ยตะดิบเปียเนาะเนี่ยดิโลเมียวตาเนี่ยตะยัวลงมานี่อึเทนเต็มมาบ่อเทนเด้องาบ่รู้จักอะมาว่าอะยังตอกจิเนี่ยก้องนี่แล้วไก่มาตะบานะบ่เปียเนี่ยมาชูเปียมาบ่มีอึ 20 လုံးလုံးငါဆောင်ရတာခုတော့ဘုံလုံးတက်လက်ငပြန်တက်လက်တွေ့ကြပြီမတော်ရဟာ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 ဒါဆိုလို့ရှင်အဖေနဲ့ဟိုငတောင်းဆုံနဲ့လူကအတက်ကဇလန်းဟောင်းကိုရှိခဲ့ဘူးလို့လားအဖေရှိခဲ့တာဟောကွာဟောဒီမှာကြည့်တယ်ငါငတောင်းပေးတယ်လက်ဆောင် ทายาเลี้ยงมาเมียนไอ้ซ้ําไม่ได้ไม่ท้องไม่มีอูลงว่าไม่มีอูจุกก็แลตู่ต้าตะบองบะด้อมาไม่เจออูดิตะแตบะด้อมาไม่เจออูเปียไม่ต้วยเนี่ยต้วยเนี่ยมาอหมอกใจเปิ้มตู่เผ่ท่องก็ลงมาดิกองก็ปอวีโจท้องนี่แหละเผียฮะโจท่องก็นี่นี่ตาตากว่าต้าผ่าฉินลงมาสิไม่กัดพูกว่า ถ้าได้เงาดีชามาได้ตาลุไม่คนเด้ตาลิเสร็จจังเนาะเงาไม่เสร็จเป็นนี่ล่ะกองมาลิโหโหเอามาแล้วจ้วยสักชิ้นอ่ะดีเมียเพยยาสวนจ้วยกว่า กองเตยๆช้าๆมัดตากังหะตามาผู้ดียัวเปลี่ยนหยอดล่ะนะตาโหดูเล่นๆทีมบ่ย้อนเนี่ยญะลงนี่น่ะฮ้อโลจี้ตาเรางาไม่ใจกูอ้อยนี่ยัวอะปิชินดาวเวอะกองลงจินญาไล่งะดองโซละกองอ่ะตูตาโหเทียะไม่ใจกูโลใส่แน่เราไม่ปิดมาเนี่ย งาอาจารย์ตีเลยเนาะงาเปลี่ยนไม่ไม่ถึงมีนูอลองโหมีนูทั้นพี่ไม่เปลี่ยนเนี่ยอาชิถั่วบ่ครับว้าว้าเฮ้ย
င်မရှိတဲ့နေရာတွေမှာငါတော့အဲ့လိုသွေးတို့ဆန်းတာတွေဂလေစားချီတာတွေရှိတတ်တယ်ကွာအန်ရယ်ဆိုကြိုပြီးတော့မမြင်ဘူးငါတော့အဖေရဲ့မျက်စိအောက်မှာပဲထားခြင်းနဲ့အဖေရှင်ဝင်တယ်မှာလာနေပါလားကွာမင်းမှဲ့တော့မထွန်းစရာဖေကိုအားကိုးစားမှာကွာနော်ငါသားလေးလေးမှာကျုပ်ခြေတော့ပေါ်မှာကျုပ်ရက်ပြီးတော့ကိုနှကောင်းပေါက်နဲ့ကိုအသက်ရှူရကျုပ်သားကျကျုပ်ဘသူ့မှာအာမကိုတက်ဘူးပြီးတော့ကျုပ်ကိုကျုပ်ကလွဲလို့လေသူ့မှာမယုံကြည်နောက်တစ်ခုကကျုပ်ဘသူ့မှာတန်ရောစင်ညှို့တယ်ဖေရဲ့တားရဲ့ဆိုတာတွေကသူသားအရင်ကြီးကွာအဲ့လိုဒသိမ့်ဆန်တဲ့စကားတွေမပြောပါနဲ့ကွာအဖေကငါသားကိုစင်စင်ကာကာပြစ်ပြစ်ခါခါထားခဲ့တာမဟုတ်ဘူးအဖေကံကြမ္မာမကောင်းဘူးအကုသိုလ်တွေဝင်နေအမနေချင်တဲ့အဝေးသွားနေနေရတယ်အခုကသားနဲ့အဖေနဲ့လူသွေးကိုတခုတည်းဖြစ်အောင်စီထားမယ်ဘီထောင်ထဲမှာတော့ကလေပါမွေးရဲဆိုတာတိတိချင်းအာဘာလို့ဖြစ်ကုန်မှမသိဘွာပြန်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 အားလေအဲ့စိတ်ကိုကြိုက်တယ်ကွာထောင်ထဲကနေအမြန်ဆုံးလွတ်အောင်ဖေးစုတောင်းတာရှော့ရည်တီရအောင်ယူသားတာထောင်ထွက်တော့ငါသားလက်ကိုဟိုလိုဆွဲပြီးလောကထဲဝင်မယ်တွေ့သမီးအားလုံးရင်ဆိုင်မယ်အဲ့လိုစဉ်းစားတယ်နောက်တစ်ခုကငါသားကိုဘာဖြစ်တက်ပြီးကျင်လဲအဲ့ဒါသားယောက်ျားမွေးတဲ့မိဘတွေမှာအဲ့ဒီအခွင့်အရေးရတာအခုအဖေမှာအဲ့ဒီအခွင့်အရေးရှိတယ်ဘေးအဲ့ဒီအခွင့်အရေးကိုအဆုံးဆုံးမှခံပြီးငါသားကိုလည်းဖေးအဆုံးဆုံးမှခံလို့ပါဟမ်အဲ့ဒါရခင်ဗျားအပိုင်ပါကျုပ်ပိုင်တော့ခင်ဗျားကျုပ်ပွင့်နေပြောတာပဲမြောက်ကျုပ်ဖေးမခေါ်နိုင်ဘူးဖေးလို့လည်းမတတ်မှတ်နိုင်ဘူးဖေးလို့လည်းအာမကူနိုင်လောကကြီးထဲမှာကျုပ်ပြောက်တယ်တန်ရောစင်ကင်းကင်းနဲ့နေချင်တယ်တာဖေးကြီးကဘယ်လိုမှမပါนี่เนี่ยสารีอ่ะมนุษย์ตู่หน้าถอนเนี่ยไม่มีหลอกเลยตาตาเนี่ยတွေ့ပြီးมาตาမကြိုက်တယ်လို့ဘာလို့လို့လဲအဖေอ่ะမတွေ့ခင်တော့ကတော့ပြေမှားတယ်မိုက်တယ်ထောင်းလဲมาจ่ายပဲနေ့ဒီအကြာကြီးပဲကဘာကြီးခြားပြီးနေခဲ့ပြီဘုသားเนี่ยပြင်းနေပြန်စုံတဲ့အချိန်မှာတော့ခွဲပြီးနေခြင်းဘူးกว่าပြင်းနေလိုက်ခဲ့ပြင်းနေတောင်းနေတူတူနေလို့ရအောင်အိမ်တလုံးကိုသင်ငယ်ချင်းဘူးနေမယ်ပျော်ပိုင်းနေမယ်ထမင်းနေဒူးချက်သားမယ်အလုပ်ဒူးတော့မယ်ပါလေသူငင်းအမေအတွက်ကုသကောင်းမှုလုပ်ပါဒူးနေရင်လည်းပြင်းလိုက်ကြပါနော်ခမရတို့လည်းစိတ်ကူးရင်စိုက်ပြောတာစိုက်ကနားရောမှာလားဖြစ်နိုင်တာလေကုံခံပြီးတော့ပြောမနေခမရနဲ့ကျုပ်နဲ့အတူမနေခင်တော့ကလည်းတယောက်တကွဲစီနေရတယ်အတူနေပြီးတော့တင်ခေါ်ရမှာပဲအဲဒီတော့ပူနေမြဲကြားနေမြဲပဲကောင်းတယ်အရင်အတိုင်းပဲတယောက်တကွဲစီနေကြတာကောင်းတယ်။တန်ဟောင်းတယ်မရှိဘူးပူတော့ကောင်းတယ်။သူပိုက်စာကြီးကကျုပ်ထမင်းမစားဘူး။ဒါဒါဒါထမင်းစားရမလား။အေးစားမှာပေါ့ဒီကတော်တော်ဆောင်းနေပြီ။ဒါထမင်းစားရဆိုရင်အဖေနဲ့လိုက်ပြီ။ငါသားကြိုက်တဲ့ဝက်သားသုံးသက်သားနဲ့ကျွေးမယ်။လာဖေးနဲ့လိုက်ခဲ့။ညာကျုပ်ကိုအလှလက်ဖက်နဲ့လာပြီးမျက်နှာသာလုံနေနဲ့ခင်ဗျားတော့မှစားရမှာရှိလို့သူများထမင်းဆိုင်မှာကတ်စားနေရမှာလားကျုပ်ဆိုတဲ့ကောင်ကထမင်းတလုတ်တွန့်နေသူများအောက်ကြနောက်ကြခံပြီးတော့မျက်နှာချုပ်သွေးရထားမှာမပါဘူးခင်ဗျားအရေးကြီးတယ်နောက်တစ်ခုကျုပ်ချမှားလိုက်မယ်ခင်ဗျားနောက်ကိုကျုပ်မလိုက်နိုင်ဘူးကျုပ်နောက်ကိုလည်းခင်ဗျားလိုက်မလားနဲ့ဒါပဲသ
ตาพี่สีนายน้ำเลยดีกว่าตาหน้ามาพี่นี่จริงเลยสุราตาบอกว่าจะคู่ลงลงยงตัวเบี้ยน้องส่งทวดได้ที่อยู่ส่งชอบไปจริงนะกว่าตาด้วยล้วนส่งอภัยสุราอภัยได้ที่อยู่ไปจริงนะตาเบี้ยจริงที่อยู่น้าเลี้ยงมือล้วนเลี้ยงมาเลยตาเอ๋ยตะบองสมารอปูอีบ่กว่าตะบองนามเอว่าตะบองมิ่งอ่ะนามเอเนี่ยละตอรอปูนี่แหละก่อมิ่งฮาโลอภิพี่น้องมิ่งอเมทิ้งๆหมุซ่องๆหมุฉิ่มหมุโลไล่หมุนวยถ้วยหมุยินนี้หมุไอ้นี่เมตตาฎัตติไม่อยากเกิดมิ่งสิทธิ์ดิย้ายจินแล้วย้ายนี่ล่ะนะโซจินได้ซูต้วนนี่ดล่ะกว่าอะไรมีด้วยอภิเสกปูเลยเย็นม้อเลยมีเมียตะคู่คู่ผิดทวายินสู้งาแซ่มด้วยงาใส่ดิปูเลยอภิเสกนาริโอตายมองตะบองน้าเลยไปซะมาตาตัวสีม่วงนี่หมดขึ้นดิจังก็เอ๊ะกว่าหาอีกก้องตะเชิงลงตริยานี่แหละเอารู้ดิมาอ๋อไม่มีอ๋อที่ก้องพอมาดาวไม่จีแก่อะไรไม่ฉิแก่อะไรกูไม่ใส่ตาดิที่ก้องใส่แท้มาดันยาตลอดจี้เจเจเปี้ยนๆฉันน่ะชื่อนี่แหละกว่าตอนก่อนตุ้ยเนี่ยอยู่อกงลงก็ไม่มีจริงโลกก็ย่อยใต้นี่แหละตะชิงอ่ะตะชิงอ่ะเมซูเก็บไม่เกเรไอ้ไอ้ไอ้มาเนี่ยตุ้ยบอกมาตั้วหมดเลยนะดาวดิก่อนตะซิซิตุ้ยไปแล้วนาจีนี่ด่าတော့อมาเหมือนกว่าอะไรป่ะเออไอ้ลูกไม่เปล่านะกว่าไอ้ลูกเปล่างาไอ้ลูกผิดมาอาจารย์ซ้อมเลยงาไม่ผิดสิจริงมูไอ้ลูกผิดมาซูลูกเลยงาเยซูเกล่ะนี่ไม่เกเรงาจู้ซาบีเผาะปิดนี่ล่ะพี่สิจิงงาจองดิออเซ่นอกชิผิดละงาผิดสิจิงจิงาย่องาอผิดฉินซงดีเฉิงมางาผิดฉินซงเอรี่งาดองเยตาตะบองงาดองลุเว้ยซื่อไอ้อะเยจี้ออกกันกองลุ่มยอกสิจิงวาเนี่ยมึงผิดสิจิงนะลุมึงตาผิดมะล่ะเป็ดนี่ตลอดสิซี้ยินเลยซองาน้าได้ป่ะดิตาโหเหล่มมาสิจิงเนี่ยซ้อเนี่ยမင်းရင်ထဲမှာမင်းရဲ့ဒီထဲမှာဘယ်တော့ပူလောင်နေမလဲဆိုတာလည်းငါကိုကြီးစားပြီးလို့ရတယ်။ဒါတော့မင်းတခုလို့ပြောလို့။ဒါတော့မတမောတဲ့ဖခင်ကြီးတရားကြီးကိုငါအဲ့ဒါဒီခါမှမလုပ်ဘူးကငါမလုပ်တော့ဘူးလို့လို့ရမယ်။မင်းဖခင်ရှိမှာမင်းရဲ့အခုပူလောင်နေတဲ့စိတ်တွေလှုပ်ရှားနေတဲ့စိတ်တွေကိုအေဂျင့်တော့အောင်ဒီနေမအောင်စ조사ပြီးတော့ထင်းကြုံကြည့်လိုက်ပါလားတကယ်တဘောင်းတို့ကတော့ဘာဒီလိုအမှုမျိုးမထူးဆန်းတော့ရိုးနေတာလုံးမခေါ်လို့ကြုတ်ပြောထားတယ်ตาတယောက်ကကျုံကြီးအာကိုလောက်တဲ့သတိတာရကဘာပြခဲ့နေတဘောင်းကစိုးနေမကောက်ချက်တက်ဘူးသူ့တခုခုလုံးမှာတော့ပြန်လာတယ်နောက်ကသူကမိသားမြတ်တာမရခဲ့ဘူးတော့ကတမင်ကိုပြွတ်တက်ချင်တယ်မင်းကအကောင်းဆုံးအကြံတစ်ခုပေးရင်လည်းကွာဘာလို့ကြီးအဲ့ဒါကမင်းသားနဲ့မင်းအများဆုံးရင်းနှီးမှုရအောင်ကြိုးစားပါ
ဒါမှမင်းကောင်းသုံးမလို့ရမင်းသားတပေါင်းလေးဟောဒီဝတ်သားသုံးနှစ်သားဟင်းကိုသိမ့်ကြိုက်ပြအဲ့ဒီဟင်းကုံလုံးကတော့ငါကြီးရအငါတို့ချာတဲ့ဟင်းကိုသူ့ထုတ်ပေးရတာခမရသမင်းထုတ်ကြည့်ပြအဖေခေါ်ခိုင်းနေတာလားသမင်းစားရစကျုပ်ဘောတော့ဘာမှမတူဆန်းဘူးသင်ညာရှိရင်မသားရှိတယ်မသားရှိရင်ကျုပ်တို့သမင်းတို့ရှိတယ်ခင်ဗျားတို့ကျုပ်ဖေမခေါ်နိုင်ဘူးဘာလို့မလဲဒီသမင်းတို့ကဟာအဘလူးလေးတားရဲ့ဘလူးလို့နေတာလေเสียเปียตัวเราอิญน้องอ่ะยังโหไม่มีสู้ตั้งแกมั่นมาเลยเปียทําไมตัวเราท้องอ่ะถั่วได้เฉยตัวเราตาเดียวชื่อเลยสรว่าตีเลยตัวเราตาด้วยพากิงกองปีตะสรว่าเอาชัวร์อ่ะรอมั้ยทิ้งทิ้งอ่ะรอมั้ยสรว่าตีเลยတော့အဲ့ဒီမိုင်မဲဆိုးသွမ်းမှုစိတ်တွေတွေ့ရစိတ်ထဲနေမောင်းထုတ်လိုက်ပါလေဗျာဒါပေမဲ့တွေတော့တာကိုတွေတော့မြင်လိုက်တဲ့အချိန်မှာတွေတော့အစိုးရင်ဆုံးတပည့်တော်ဘလို့မှမဖြစ်စေခြင်းနဲ့ပုံစံနဲ့သားကိုမြင်လာတဲ့စိတ်ထဲမှာအယံမင်းပူလောက်ပူလောက်ဆုပ်ပြသွားတယ်ဗျာတပည့်တော်ဆိုးခဲ့မိုက်ခဲ့တယ်လို့မျိုးတပည့်တော်ရဲ့သားအဲ့လိုလူဆိုးဆိုတာမဖြစ်စေခြင်းမဟုတ်ဗျာဒါတပည့်တော်မှန်ကန်တော့သစ္စာစကားပါတပည့်တော်သားကိုမြင်လဲရတဲ့အချိန်မှာတပည့်တော်စိတ်ထဲမှာဘလို့မှမခံနိုင်အောင်ဦးလောင်းနေပြတပည့်တော်ကြေအောင်ပြအဲ့ဒီရင်နဲ့အပူတွေငြိမ်းအောင်ကြေပါဗျာအရှင်ဘုရားရဲ့တရားအစစ်မှန်နဲ့အတိညာဉ်နဲ့ကျင့်ကြံအားထုတ်မှုလေနီလန်တတိညာနိပေသနာတော်မူပါဖုရားတွေ့တော့အားကိုးပါလေဖုရားတွေ့တော့ကဲတော်မူပါဖုရားတွေ့တော့သားလေးတွေ့တော့လို့မဖြစ်စေချင်ပါဘူးဖုရားမတော်စိတ်ကအရင်ဒီလိုမှမဟုတ်ပဲဘတော်မှညှိနေနိုင်လည်းမရှိဘူးဖြစ်ကနေဆိုချမယ်ဒီပဲမာထူးလို့လဲဦးလေးထွန်းတပောင်းကလည်းပြဿနာဖြစ်တိုင်းလက်ပါလိုက်တာကြီးပဲခေဆက်ဆက်ကမိုက်ခဲ့လူမိုက်ကြီးသူ့တဟောက်တွေ့ရနဲ့အကျွတ်တရားရပြီးစိတ်ပြောင်းသွားပဲဖြစ်မယ်နော်ခေပေဟုတ်တယ်သမီးလောကကြီးမှာဘယ်မိပါမဆိုကိုကိုတိုင်းဘလောက်ဆူဆူဘလောက်မိုက်မိုက်ဘလောက်ရိုင်းရိုင်းကိုသားသမီးတို့လိမ့်လိမ့်မမမြင်စီခြင်းကြတာတဘာဝပဲသမီး
ဆောင်းနိုင်ကြီးရွာနဲ့ဆောင်းနိုင်ကွာနဲ့ရွာအခုလိုစုစုစည်းစည်းညီညီညွတ်ညွတ်နဲ့စုပေါင်းတုံလဘယဟန်ခံပွဲပြုလုပ်မှာဖြစ်တဲ့အတွက်ဆန်တော်ရှင်ကြိုက်ဖြူစီဒီတော့မြတ်ကြီးရဲ့ဘောပကအဖွဲ့ဝင်တခုအနေနဲ့အများကြီး2500ဝန်းတာပြပါဗျာ။ကျွန်တော်တို့လားကျွန်တော်တို့ကခင်ဗျာနေတော့အားရဖြစ်တာဘူးနားတော့မလာတာဘူးဟုတ်ပါတယ်အခုလိုစူပေါင်းဒုံဘရဟန်းငါအလှလုပ်မယ်ဆိုတော့တရွာလုံးကလည်းအားလုံးဝန်းလာကြမှာအဲ့ခဏလေးခဏလေးခဏလေးကျွန်တော်တို့ဒီကိစ္စမှာမနှက်ဆောက်လို့ကိစ္စရှိပါတယ်ပြီးတော့ချက်ရေးပြုတ်ရေးကိစ္စကျိုးစိုးအက်ခံရေးကိစ္စရှိမယ်ပြုံးမွေးရေးကိစ္စရှိမယ်နောက်ဆုံးမှာတရားနာရေးစချက်ကိစ္စရှိမယ်အဲ့တော့အဲ့ဒီတာဝန်တွေအားလုံးလူစုမကွဲခင်မှာကျွန်တော်တို့ပေးလိုက်ရင်ကောင်းမှာတဲ့။ဟုတ်ကဲ့ပါ။ကျွန်တော်ဒီအစီအစဉ်နဲ့အားလုံးလုပ်ပြီးသားပါ။ဟုတ်ကဲ့။ချွေးပြီးတာနဲ့အတိအကျတာဝန်တွေကျွန်တော်ခွဲပေးပါမယ်။ကျွန်တော်တို့လူငယ်တွေကဘာလုပ်ရမလဲ။ဟောဒီလိုကတို့ဒုံလဘဝတ်မဲ့လူတွေကလွဲလို့မနှက်ဆောက်လို့ပိုကိစ္စကိုမင်းတို့ကာလာကားလူတွေတောင်းယူလိုက်အကောင်းဆုံးနေ။ဟုတ်ကဲ့။ကောင်းပါလားကောင်းပါလား။ကောင်းပါလား။ဟုတ်ကဲ့ကောင်းပါလား။ကောင်းပါလား။မတော်ဘူး။ဇီတက်ပြီးတယ်အဲ့ဒါသားယောက်ျားမျိုးရေးတယ်မိဘတွေဒီဖေးမှာအဲ့ဒီရှိတယ်ဒီအဲ့ဒီဆုံးဆုံမနဆောက်ဘူးဒါနကုလို့ယူနေတဲ့အချိန်မှာမင်းကတော့ဒီမှာတနေကုန်တနေကအရက်ကြီးပဲဖိတောက်နေတော့တာပဲကွာကျုပ်ကလည်းတော့ဘူးထိခိုက်လို့ဘူးကမှနောက်ရမလို့လူအားမှလည်းကျုပ်ကိုအေးမလို့ဘူးကျုပ်ကလည်းဘူးအေးလုံလုံမလို့လို့ဘူးကမှယူဆက်ဘသူ့ဟိုမှာဂယူးမဆိုင်နေကိုကိုတော့ဂယူးဆိုင်ဦးတပေါ့မင်းမနဲ့ထဲကတောင်းနေအခုချိန်ဒီပဲဒါကုံမင်းနားလိုက်ဦးသမင်းစားပြီးတည်ရေးအေးလိုက်မင်းကြိုက်တဲ့သုံးတသားရင်းနဲ့ဟမ်ဝတ်သားဆိုတဲ့ကြိုက်ရင်းတုံးလားဇုံးလောက်စားလဲရရင်လည်းငင်းသွားတယ်ဟုတ်တယ်တပေါ့ရေသမားဆိုတာရေတောက်ပြီးသမင်းစားရေတောက်ပြီးသမင်းမစားရင်ရှော့ရှိရနော်ဟုတ်တယ်ဟုတ်တယ်ဆွဲဟိုညောင်ချုံရှင်တုံးပေးတာလူကြီးတွေနေတုံးထွက်လာဟာညီယုံမှာပေါ့ဟာခမအမီးတွေပါတုံးနေရှောက်သေးသေးလေးပဲယူလာခဲ့ငယ်လုံးပြဲလို့နော်အေးရမင်းရှက်သုံးပါဆိုကြားဘူးလားဟာစိုးရံဘာလဲကွာမင်းကအရင်မရှိချမ်းဖျားမရှိနေမင်းရှက်သုံးပါဆိုဘာကိုပြောတာသူတို့ဝေးရမယ်ရှက်သုံးပါဆိုတာကြိုက်မရှက်ငိုင်းမရှက်ငှက်မရှက်ကိုပြောတာကွာလူတွေကငှက်လာပြီဆိုရင်မရှက်တတ်ကြတော့ဘူးအရက်ဆိုင်ရာထမင်းကိုတောင်းစားဖို့ဝင်မလဲဘူးမသားထမင်းကိုလည်းလူစားဖို့ဝင်မလဲဘူးဟုတ်လို့လားကွာမင်းဝါမလာဝါပါဝါပူပူကလူရငါပူပူကယောဒီကုဒမကိုစားမှာဟာယောဝါဘရန်ခေါ်ကတော့မဟုတ်ဟာဝါအဲ့ကောင်ယောတဘောင်းဘောင်းမတ်ရပါဒီကောင်လို့ပြဝါစားမှာဝါယောဆိုးရအေးစေးတော့ပြန်စားမှာကွာပြဿနာကိုဆိုင်ထဲကိုမယူလာစားမှနဲ့ဒီကောင်ကတနေကိုတောက်ထားတာမူးနေပြီကွာငါအားတွေ့ပါဘာကြောင့်လဲဟဲ့အောင်တပေါင်ကိုကိုကိုမထိန်နိုင်ပဲနဲ့ငါ့ကိုလာပြီးစိန်ခေါ်မင်းနဲ့မင်းဘယ်တလန်းညာတလန်းမှန်အောင်ရှောက်ပြီးတော့နားနဲ့အောင်ကျူးစားလိုက်အေးငါလာပြီ
ငါလာပြီနင်ဟာလာပြီငါကောင်းလို့ကျေးဇူးအဲ့ပါကမအထောက်အပံ့ပြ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 အမေငါကြောက်ပြီမယ်ဘာပါ့ဟာဆိုပြီးတော့ငါအရက်ကိုအကျွေးရောင်းတာကွာတရွာလုံးရဲ့အလူဒါနာကိုစော့ကားလိုက်တော့ငါလည်းသိမခံနိုင်ဘူးငါ့ကိုငတောင်းကမေတ္တာရက်ခံထားလို့ငါကသိခံနေတာကွာအလူမန္တကြီးကိုဖျက်ဆီးပစ်တယ်ဆိုတော့ငါတို့တရွာလုံးကိုစိတ်ကိုယ်တော်နဲ့အတူတူပဲကွာငတောင်းကမိုက်ုံနဲ့မိုက်တာမရိုင်းဘူးကွာဒီကောင်ကမိုက်လက်မိုက်တယ်ရိုင်းလက်ရိုင်းတယ်မိုက်ရိုင်းနေတယ်မှာကန့်ကောကွာတင်ရဲ့ချင်းရဲ့တာဆိုပြီးတော့ဒီခံခွင့်လို့ထားတာအခုတော့အိမ်ဦးကကိုတက်ပြီးတော့ချိပါသွားတယ်ကွာဒီကောင်အလကားပါဗျာနှလုံးပြိုင်ဒူးတက်ဖူးတယ်ဆိုတော့သူ့အဖေထောင်ထွက်အကုန်ပြီဒီကောင်မိုက်နေတာပါအဖေတားတော့ဗျာအိမ်ရှေ့မှာလာတောင်းကြတော့ဒီကောင်တက်ချင်နေတာဖျားလေးဘာမှပြောပြချင်နဲ့လူစုပြီးဒီကောင်လောက်လိုက်မယ်လိုက်လိုက်ပါလိုက်ဖျားလေးဟိုင်တဘောလေးမိနာကိုဖယ်လိုက်တာပြီလီတာနော်မိနာမအန်ဒီရယ်ရှိတယ်အာလူလေးတဘောလူလေးသာသာမင်းတို့မှအနေလေလူလေးသာခမရပေါင်းလိုက်တာလေကျုံတော့ဩမလဲလို့ရမလားမင်းတို့မှတတ်မဲ့လူတွေအများကြီးမင်းအနေရဖြစ်မှာဆိုလို့ဖြစ်စီလားကျုံအနေကိုတို့တို့ဖြေရှင်းတော့ကျင်သားရနေပြီဩမင်းမဖြေရှင်းနိုင်ဘူးလူတွေကအများကြီးမင်းတတ်မဲ့ကြီးလုံနေတာအဖေသားမှလာနေမင်းရှိရနေဖေးကာကွယ်ပေးမယ်အကုန်လုံးရှင်းပလိုက်မယ်ဘာမှကာကွယ်ပေးတာမဟုတ်ဘူးခမရသာနှမ်းပြူးနေတယ်မဟုတ်ဘူးဟောသာကောင်းပါလေလားကွာဒီလောက်အများကြီးအန်ဒီကိုမင်းတယောက်တည်းနဲ့ဖြစ်ချင်းနိုင်မှာမဟုတ်ဘူးအဖေနားမှာလာနေမင်းချင်းနဲ့ကြတဲ့အဖေလိုဖြစ်နေပြီနော်လာနေပါသားရဲ့မင်းကောင်းပေါ်မှာလည်းလာတော့မင်းအန်ဒီရဲ့ဖြစ်မှာဆိုလို့မင်းအဖေကပြောနေတာငါတို့နဲ့လာနေဟဲ့လူကြီးလားတော့မင်းလူကြီးပြောစကားနားတော်တယ်မှာကွာမင်းဝိရှာရှိနေတဲ့
ငါကြောက်ကြငါပြဿနာကိုငါဖြေရှင်းတာငါအားလုံးစိန်ခေါ်ခဲ့တာကြိုက်တယ်မောင်တက်ခဲ့အားလုံးတက်ရှင်းလဲပဲတရားမရှိတတ်ပါနဲ့တရားမတိုက်ပါနဲ့ကကကြာမင်းခေါ်မှန်းနေမင်းတော့အန်ရီရရှိတယ်တာတက်မလာနဲ့တာတာဟာဘာဘာမင်းကောင်းနေမှာနေမင်းသိမ့်ပိုင်လို့ပြီးလေကွာဟာဒီသားလေးကြောက်နေစီတာမဆိုးလို့နိုင်မဆိုးဆုံးမခံနိုင်ဘူးသားဟာဘာမင်းကတူတူနေပြဆိုငါပြောပြောလေးနေနေတယ်ဒါမှသားရဲ့ခမရကူလာတယ်ကျုပ်တောင်းနေတွဲနေတယ်ခမရနဲ့တွဲနေဘာမှမဆိုင်ဘူးဟာဘာသာပြောရတာကွာကျုပ်ကခမရနဲ့သားမဟုတ်ဘူးခမရနဲ့ကျုပ်ပဲပါဘူးမင်းကောင်းပြောပြောပြနေတယ်ပြောပြပါဦးကွာသားတပေါက်တပေါက်မင်းဖိတ်ခဲ့ပြီးတော့မင်းဖိတ်စကားကိုနားထောင်ပါကွာမင်းဘာရပြီးတော့သိချစ်တာကွာဒီမှာအန်ရနဲ့ဝိုင်းနေပြီဝိုင်းပြီလေဗျာခွေးမှာလားအေးကောင်းလေးလိုက်ပါနဲ့တော်လီဦးကငါးသားလေးကွာဒီသားလေးရောက်တဲ့ရှိတာကွာတော်လီဒီသားလေးကြောက်တော့တော့ဝိုင်းတက်တော့လေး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 အောင်လေးပါပါတော့ငါးပြီပါတော့ဒိတ်ပါပြီငါးသားလေးသားนี่กว่าหน้าตาลีละชานี่ดูไอ้ห่ากรุ๊ปเดี๋ยวกรุ๊ปนะกรุ๊ปนี่ละชาพี่เมียเอ๊ะเอ๊ะละชาเอ๊ะๆๆฮะWe'll be right back.
ဲ့ကျောင်းမခင်ဗျာဘာလို့ရက်တာဒီမှာလူတယောက်လဲနေတော့ခင်ဗျာတက်ရှူသေးတော့တွားကြည့်ခင်ဗျာဦးသေးရဗျာလူအဲ့ကျောင်းစီကဲကောင်းပါအဲ့ဒီကားလေးကိုကျောင်းရောင်ခေါ်လာလေခင်ဗျာခင်ဗျာတော့ကောင်းတော့အဖေတရားရဲ့အခြေကိုမင်းမယုံဘူးပါ။ဒီအဖေဘက်ကနည်းနည်းလေးမှငဲမကြည့်ဘူး။ငါရင်ကိုကွဲအောင်မင်းပြောရတဲ့လှုပ်ရတဲ့မင်းတော့မှနေရည်ရွေးလာ။ခမရပါမလိုက်တာလေကျုပ်။ဩဘလဲလို့ရမလား။မင်းတော့မှတတ်မဲ့လူတွေအများကြီး။မင်းအန်ရည်ပြမှာဆိုလို့ဖြစ်စီလား။ကျောင်းနေဟိုတော့တော့ဖြေစင်တော့ကျန်သားရနေပြီ။အိုးမင်းမဖြေစင်နိုင်ဘူးလူတွေကအများကြီးမင်းသတ်မဲ့ကြီးလုပ်နေတာအဖေသားမှလာနေမင်းစီကနေပေးကာကွယ်ပေးမယ်အကုန်လုံးရှင်းပြလိုက်မယ်ပါလားကာကွယ်ပေးတယ်မဟုတ်ဘူး။အများကနှမ်းပြူးနေတယ်မလို့ဘူး။ကျွန်တော်ရေးကြည့်တော့တော့ချမှားလိုက်မယ်။ခမညာခမရနောက်ကိုတုတ်မလိုက်နိုင်ဘူးကျုံနောက်ကိုလည်းခမရလိုက်မလာနဲ့ဒါပဲချင်းရစပြီးတော့တပည့်တော်ရဲ့အဖေနဲ့အမေကိုတစ်ခါမှမမြင်ခဲ့ဘူးပါဘုရားတပည့်တော်ရဲ့အမေကတပည့်တော်ကိုမွေးနေတဲ့အချိန်မှာတပည့်တော်ရဲ့အဖေကလ
ูตั้มหูเนี่ยท่องจานี่บาระเผียตะบี้รออเมียแลมีเดือนเนี่ยมาไปส่งตัวแกบาระตะกาลีเนี่ยกันซาตาโหว่ามวยพั้วลากระเดะก็ลูกโลกอะเนี่ยมาแม่นาเงเสียอะไรเนี่ยจုံไม่อยากชาน้ำมาเผียตะบี้รอดีตะดีเวทีตะบี้รอเนี่ยเผยเนี่ยอเมียเพลุอเมลุขอเงินไม่อยากแกบ่เปียอมิอภัยฉิชิ้นเมตตาเนี่ยอจินตนาเตียะนี่ไม่อยากแกบ่โนนุญญะเต็มมวยเลยสิทธิ์ปะเผี่ยวตะโลกะลงเนี่ยหลุดั้นเยอะพอมาอายุแตกชินงอตู้ชินเนี่ยสิยังนี่ตะกาลีเนี่ยยินแน่มายောက်อยู่ล่ะโอ้เต็มมาเปียตะบี้တော့มาไอ้สิทธิ์ย้ายนี่ရှိနေအတွက်ကြောင့်မဟုတ်တော့ထောင်းဟာထွက်လာတဲ့ตะบี้တော့ဖေရဲ့မေတ္တာစေတနာတွေကိုตะบี้တော့မိုင်ရင်စော်ကားမိပါတယ်ဗျာဖေကိုအဖေလို့ခေါ်ဖို့ตะบี้တော့ဝင်လေးခဲ့မိတယ်ဗျာตะบี้တော့စိတ်ထဲမှာပူလောင်နေပါတယ်ဗျာตะบี้တော့အေးချမ်းအောင်လှုပ်ပြီးတော့ငူပါလူတိုင်းရဲ့စိတ်ကိုပူလောင်စေတာကလောဘဒေါသမောဟဆိုတဲ့အမိုက်မောင်ကြီးဖုံးလွှမ်းနေမှုပဲတကားအဲ့ဒီအမိုက်မောင်ကြီးကင်းစင်ပပျောက်အောင်မှာဖရာကြီးတရားကြီးပါရှိတယ်တကားတပီတော့လောက်ခဲ့ပြီလေတပီတော့အပြစ်တွေနောင်တရနေပါပြီဗျာတပီတော့ဖေအပေါ်မှာတပီတော့မိုင်းရင်စော်ကားမိတဲ့အပြစ်တွေကိုကြည့်အောင်တပီတော့သာသနာ့ဘောင်ဝင်ဝင်ပြုတ်ပါဗျာဒကာလေးဆန္ဒပြင်းပြင်းနေခုပြပါလားဘောသာသနာ့ဘောင်ဝင်တော့မယ်ဆိုရင်ဒကာလေးရဲ့စိတ်ကိုအရင်ဆုံးပြုတ်လိုက်ရတယ်မှန်ပါဗျာဘုရားမြတ်စွာဘုရားရဲ့သားတော်ဖြစ်ခံယူတော့မယ်ဆိုရင်ဘုရားမြတ်စွာဘုရားဟောကြားခဲ့တယ်တရားဒေသနာဝီနီးတော်နဲ့ကျင့်ကြံနေတိုင်းအားထုတ်လည်ရမယ်ဒကာလေးမှန်ပါဗျာငါတို့ဖုံးကြီးတွေဟာဆုံးခံလို့ဆုံးဆုံးဟင်းတဏှာမှမရခဲ့ရင်တော့သပိတ်ထဲရေထည့်ပြီးတော့ဆုံးကွန်ပြည့်စုံပြီလို့တတ်မှတ်ရတယ်ခါကြီးတယ်မဗျာတပီတော်ရဲ့အဖေအသက်ရှင်ရရှိနေသေးမယ်ဆိုလို့ရှင်တပီတော်ဆုံးခံလို့ရတဲ့ထမင်းတဏှာနဲ့တပီတော်ရဲ့အဖေကိုကျွေးဟောင်းဆက်ခွင့်ရခြင်းလို့ပါဗျာအာဒီစင်ကညင်းရဲ့အညစ်ကြေးတွေကိုသာစောကွာပြလိုက်ပြီဖေဒါရဲ့တဲရွေနဲ့မမြခါတီးပြင်းရှားလာတဲ့ဟွာဘေးတီရီယာအမိဖာရဲ့ကျေးဇူးတရားတွေမတည်တဲ့နိုင်တော့မိုင်မလုံးလာပါရဲ့လူဆိုတာတရှင်မှုတမင်းစားတာပဲဖြစ်ဖြစ်တမင်းစားဖို့အသက်ရှင်တာပဲဖြစ်ဖြစ်ကိုအတဟုကိုချစ်ကြတာကြီးပါပဲကျွန်တော်အတကြီးရမိပါတယ်ဖေကိုယ်တမင်းကိုရှာစားခဲ့ရတယ်ဆိုရဲမာနာနဲ့တာနဲ့စိတ်ချင်းဒီဝမင်းကိုကြိုးစားခဲ့ဖေရဲ့ချစ်စိတ်ကိုတထူးမမြင်နိုင်ခဲ့ပါဘူး
ဘူးဖေလို့ခေါ်နိုင်ဘူးခင်ဗျာရချုပ်ပေမဟုတ်ဘူးဖေလို့ဒီမမပြူနိုင်ဘူးဆိုရဲအတားရရနေနေအဖေရေဆုံးတချေဆုံးကဲမိပါရဲ့မိဘညတာစေနာဝစောရတဲ့သားသမီးတွေရဲ့သွားရလမ်းအတိုင်းဒီလေးရဒီဒီလေးလုံရောက်ခဲ့တဲ့ချိန်မှာဆရာဖေရရဲ့ဩဝါဒစကားတွေနာယူခဲ့ရပါတယ်သားရဲ့တိညာနေလင်းပွင့်လာတဲ့အခါမှာအမြင့်မဟုတ်ရခဲ့ပါတယ်တမ္မာရီရယ်ခုလို့ပြပါပေစိတ်မှာကန့်ညိနေတဲ့အညစ်အကြေးတွေကိုစွန့်ခွာဖယ်ရှားခဲ့ပြီးအတိတ်ကိုအတိတ်မှာပဲထားပြစ်ဆုတ်ပံကိုတဲ့တဲ့ရှုလူဘဝကိုဥပိ္ပခပြုတ်လိုက်တော့ငါဖျားသားတော့ဖြစ်ခဲ့ပြီအရာခတ်သိမ်းစိတ်ကိုထိမ့်ပါလေထမင်းလို့ယူပါလေ။ခင်ဗျာ။ခင်ဗျာကြုတ်အကြားရည်နဲ့နားရည်ဝထားတဲ့လူမကြီးငါတောင်လုံးဝမဖြစ်နိုင်ဘူး။ဖေမမျောလင့်ထားတဲ့။ဖေလုံးဝမြင်ကျင်တဲ့ပုံစံနဲ့ငါသားကိုမြင်ရတာ။စိတ်ထဲမှာအဖေစိတ်ထဲမှာထိခိုက်တယ်ကွာ။အဖေလူလေးတားရဲ့ဘလူးလူးလေးတားလေ။
လို့ဖုန်းကြီးရာဆုံးခံလို့ဆုံးဆုံးဟင်းတနတ်မှာမရခင်အဘိခင်ရင်ထက်ပြီးတော့ဆုံးပုံပြည့်စုံပြန်လာတယ်ငါအသုံးမကျဘူး။ဘာဖြစ်လို့အသုံးမကျဘူးလဲဆိုတာကိုစဉ်းစားလို့ကိုမရဘူး။ငါကောင်းအောင်အကန့်ညက်ကုန်ပြီ။ရခမင်းပဲ။မင်းကြောင့်ဖြစ်တာ။မင်းကိုအပြစ်ပေးရမယ်။ကြားလား။ဘာပြောလဲတို့တို့ကြောင်မမင်းအပြစ်ပေးရမယ်မမရရနေလုံးနဲ့နော်ငင်းနေမင်းညောင်းရင်ဆရာကြီးဟုတ်လားအဖေချင်မဖြစ်ရလေဖေရဲ့เอ็งนี่เป็นยาวน่ะมึงงาแล้วไปสาเลยกว่าก็รออไปสาลูกอย่าตะไปแล้วบาปาโดเดี๋ยวจุ้ยซะมาวะเนี่ยลาไม่เปล่าหรอกทีนี้ไม่มีขนาดไหนซะกูรออากูอ่ะมึงยะครับนาดินี่พนักพอเมအီယူခုလိုပုံစံမျိုးနဲ့တွေ့ရလိမ့်မယ်လို့ဦးစင်လုံးဝမျောလင်းထားခဲ့ဘူးဦးစင်တခါကြီးကိုတွေ့ကျင်နေတာပါတခါကြီးပုံမှာကာရေကဝဇီကနောကန်ပြင်မဆော်ကားမိသည်များဟုဦးစင်တောင်းပန်ကျင်နေတာပါတခါကြီးကိုဦးစင်ကျေးဇူးဆက်ခွင့်ရကျင်နေတာပါကိုချေမတခါရဦးစင်ပါမမတိတလို့ဦးစင်ကျေးဇူးဆက်ခွင့်ရတာ ਉਹ လေတခါဤတိမမဟုတ်ပါဘူးဘာပဲဖြစ်ဖြစ်တခါဤတိတိမတိတိတခါဤမွေးထားတဲ့ตาတယောက်အနေနဲ့တခါဤဦးစင်ကျေးဇူးဆက်ပြရစေငါတို့နှစ်ယောက်စလုံးကစုံမလောင်းရဘူးဆိုတော့တပေါင်းခင်များမှာစိတ်မကောင်းဖြစ်နေရှာမှာဟာဖြစ်ဖြစ်ကွာသူຫມွေလို့တို့အလူပွဲလေပျက်စီးခဲ့မှာမဟုတ်လားအဲ့ဒါစဉ်းစားဖို့ကြီးဒီတိုင်းမဲ့ဆက်ပြီးသူ့ကိုတန်ခတ်ထားလိုက်ကွာဒီမှာလူမိုက်နဲ့ရှင်မိုက်တွေတော့မဖြစ်ဘူးပေါ့အခုဆိုတပေါင်းကလည်းဖျားသားတော့ဖြစ်သွားနေလေဟုတ်တယ်ကွာရှင်မဟုတ်တယ်ဘယ်သူတရားပြက်ပြက်ကိုမပြက်ဘူးအရေးကြီးတယ်ဆိုတဲ့စကားရှိတယ်မလားပြီးတော့သူ့ဘင်ကတော့လည်းသားစိတ်နဲ့ယူနေရှာတာကွာ။မှန်။အာဃာတတွေညှို့တိတွေထားမိတာတော့ဗျာ။နော်။စုံလေးတစုံလောင်းယုံတယ်သူ့ဘူးမွဲမသွားပါဘူး။ကိုယ်စီရနာကိုယ်အကျိုးပေးမှာ။ဟုတ်ပါကွာ။ငါတို့ကဖုန်ကြီးတပေါင်းကိုဘယ်တော့ပဲဟလာမုံမုံဘယ်တော့ပဲအမြင်ကက်ကက်ဟမ်သူ့ဘင်ကတော့ရဲ့မျက်နှာကိုထောက်အောင်မှာ
ဲ့တော့ဒီဘုံကြီးကိုစွမြောင်းနောက်မှုကိစ္စငါတို့ကပဲကမကထာလုပ်ပြီးတော့စောအော်လိုက်မကောင်းဘူးလားဟမ်မစစ်စားကြကွာဟုတ်တယ်မလားဟုတ်တယ်ကောင်းပါကောင်းပါဟေးငါလည်းဦးစင်းတဘုံကိုဆုံးလုံးကိုလာဦးသွားပြီးစောအော်လိုက်နေကောင်းတယ်နော်အေးပြောညီနေမေရောသွားပြီးစောအော်လိုက်ပါနော်အေးပါကွာအေးပါမေရောအေးကွာစောအော်လိုက်ပါကွာไปไปกิซาตะเรนะกงเต็มหมดลาเป็ดน่ะมาเปียบะตุกวยลงทอดโหลอศีเบียใส่ทิ้งลงมาเปียอศีเบียไอ้พากมี้รอกวยลงนิซาจกว่าเลยมาเปียนิสสทุกข์อนัตตาจองดาครับอุเซนตีซ้นเนี่ยพ้นไม่ไปหรอก
တခါကြီးအတွက်ရှေးခါတော့ယူခဲ့တော့ဦးစင်းရဲ့ရှင်နေကလိုက်လိုက်လေလေတန်းတန်းတတာဖေကိုလွတ်ဆွလိုက်ပြရစီအဖေဦးစင်းဘဝမှာထမင်းအနက်ပေါင်းများစွာငတ်ခဲ့ဘူးပါတယ်ထမင်းငတ်ဖူးမှထမင်းရဲ့အရာသာကိုသိရတာပါထမင်းရဲ့တန်မိုးကိုနားလေရတာပါဖေရဲ့ကျေးဇူးတရားကိုဦးစင်အောင်မေ့ဆင်ခြင်တတ်ပါပြီဖေကျွေးတဲ့ထမင်းတစ်နက်ကိုအဝိဇ္ဇာအမှောင်နဲ့ဖုံးပြီးဦးစင်စားဝတ်မကြုံခဲ့ပေမဲ့ဖေရဲ့နောက်ဆုံးခရီးမှာတော့ဦးစင်ဖုံးပေးမဲ့ဆွန်းတစ်နက်ကိုတန်တရာခရီးရှိထွက်မဲ့ဖေတို့ရိတ်ခါတို့ဖြစ်နေဦးစင်းပေးလိုက်ခွင့်ရတာဝမ်းတအကုန်ယူလို့မဆုံးပါဘူးမိဘကိုလှုပ်ကြွေးပြုစုခြင်းဟာကြွေဟောင်းဆက်ခြင်းလေသာသမီးကိုကြွေးမွေးဆောင်ရှုပ်ခြင်းဟာကြွေသစ်ဆက်ခြင်းအဖေကိုအဖေမွေးတဲ့ပါတယောက်အနေနဲ့ကျွေးဟောင်းနေပြီးဆက်လိုက်ပါတယ်တကာကြီးကောင်းရာသူကတိလာပါစေတကာကြီးညင်းမြေရာပုံဘဝကိုရောက်ရှိပါစေတကာကြီးတင်းကျန်သောလောကသစ်မှာစံပြောနိုင်ပါစေဘုဒ္ဓံဗရဏံသစ္စာမိဘုဒ္ဓံဗရဏံသစ္စာမိဓမ္မံतरणं केसामि तरणं तरणं केसामि तंकं तरणं केसामि तंकं तरणं केसामि तृतीयंभि बुद्धं तरणं केसामि तृतीयंभि बुद्धं तरणं केसामि Yambi Dhammam Taranam Kissami Yambi Dhammam Taranam Kissami Yambi Tangam Taranam Kissami Yambi Tangam Taranam Kissami Tati Yambi Dham Taranam Kissami Tadiyami Bhogdham Taranam Kisami Tadiyami Dhammam Taranam Kisami Tadiyami Dhammam Taranam Kisami Tadiyami Tangam